ဆိုလေဒီလိုကြီးဖျားဖျားတပီတော့ဟောကြားခဲ့တာဒီဒီကနေ့တမှုတိသစ္စာအနေနဲ့အမှန်တရားများဖြစ်ပါတယ်ဖျားဒီအမှန်တရားများသစ္စာသကားများအမှန်ကန်ပါကရခိုင်ပြည်သူပြည်သားများအစိုးရကြားပတ်ဘင်္ဂလီဘေးမှာကင်းဝေးပါစေဖျားရခိုင်ပြည်သူတွေလောဘမငဲ့တဲ့မဲမင်းကြီးမတို့လေအားလုံးကြားမှာချမ်းသာနိုင်ကြပါစေအလားမပြတ်ပြည့်စုံနိုင်ကြပါစေဖျား ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်ဥက္ကဋ္ဌကုလသမဂ္ဂထွေထွေတွဲမှုချုပ်ဟောင်းကော်ဖီအာနန်ရဲ့အပီးသက်စီရင်ခံစာကိုကြန့်ွယ်ပွဲနဲ့အစွန်းရောက်အကြံဖက်ဘင်္ဂလီလုပ်ရက်တွေစန့်ကျင်ရှုံချပွဲကိုအမျိုးသားရေးသမားတွေလို့နာမည်ခံထားသူတွေကဩဂုတ်လ30ရက်နေ့မှာပြုလုပ်ခဲ့ပါတယ်ဒီပွဲမှာတော့ဆရာတော်ဦးဝီသူစာရေးဆရာအမတ်တွေနဲ့ဥကျော်သူငိမ့်တို့ကဟောပြောခဲ့က
ကျောင်းချာအာနာလောဝကြရှုံးတော့မဲ့အခြေအနေကိုဆောက်ရပါပြီ။မောင်တော်မျိုးကြီးကိုဘင်္ဂလီလက်ထက်အဲ့တော့မဲ့ပုံစံမျိုးကြီးဖြစ်သွားပြီ။မောင်တော်မျိုးကြီးမှာဝန်ထမ်းတွေနဲ့မနေရတော့ဘူး။ရာဇူရာသားတွေနဲ့နေရကိုဆုံးခွာသွားကြပြီ။ဒီကနေ့ချိန်ကြီးအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီဆိုတာကိုမခေါ်သေးဘူးဖြစ်နေတယ်။ အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီခေါ်ပြီးမာရှယ်လော့ပြတ်ထားပေးလိုက်ပါ။အဲ့ဒီလိုမာရှယ်လော့ပြတ်ထားပေးလိုက်တယ်ဆိုလို့ရှိရင်ဘင်္ဂလီတွေမသိရဘူးလို့ရရပြောရတယ်။ဒကာကြီးပြည်သူတွေရဲ့အတအုံးစီစဉ်ကိုကာကွယ်စောင့်ရှောက်နိုင်တာဘင်္ဂလီတွေကိုလိန်မအောင်ဆုံးမနိုင်တာတမတော်ကာကွယ်ရေးဦးစီးချုပ်တယောက်တည်းရှိတယ်ဗျာ။ ကမြားတို့လူတော်များတွေကအဲအကုန်ထဲမှာထိုင်ကွက်ကွက်တော့ကာကွက်ဖွက်လိုက်ပဲသိရတယ်သူတွေကမြားတို့ဆိုးရကြီးတွေကစက်သားစားပွဲတော့ချစ်ပါဘူးလို့သိရတယ်သူတွေအကုန်ကခေါင်းပေါ်ကစူပါမော်ဒယ်လို့နိုင်ငံတကာလျှောက်ပြီးအလားပြားဖို့လောက်ပဲသိရတယ်သူတွေနောက်ပြီးမောင်နှမမြို့မှာရခိုင်ကလူနည်းစုဖြစ်ပြီး ဘင်္ဂလီကသာလူများစုဖြစ်နေတယ်လို့လဲဆိုပါတယ်။နိုင်ငံတော်တိုင်ပင်ခံရုံးသတင်းထုတ်ပြန်ရေးကော်မတီအနေနဲ့အစွန်းရောက်ဘင်္ဂလီအကြမ်းဖက်လို့တုံ့နှုံနာကိုကြိုဆိုပေမဲ့သတင်းထုတ်ပြန်ရေးကော်မတီလို့နာမည်ပြောင်းတာကအရင်ကတုံ့နှုံခဲ့တဲ့အတုံးတုံးကိုတာဝန်မယူချင်တာဖြစ်တယ်လို့လဲဥပဒေသူကမိန့်ပါတယ်။ဒီကနေ့မောင်နှမမောင်နှမအတော်ဝေးစီးလေးလောကမလုံးကြုံတော့ပါဘူး။ဒါက ကျောင်းလူကျောင်းသားပေါင်း260ရှိတယ်။အဲဒီကတိုင်းသားပေါင်း260ပဲရှိတယ်။ဒါကိုကြည့်ရင်ကမာကြီးကိုပြောလိုက်မယ်လူနေယူဆိုတာရခိုင်တိုင်းသားတွေပါဗျ။နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ရဲ့ဝဆိုင်မှာဆိုကြပါစို့အွန်လိုင်းမှာထဲပို့မှာအစိုးရအကြံဖက်ဘင်္ဂလီလို့သုံးလုံးလာတာတွေ့ရတယ်။ဒါတွေက ဟိုအရေးအရေးလုံးဝပြောမထွက်ခဲ့တဲ့စကားတွေဒါတွေကကျိုးစိုးရမကောင်းပဲဘူးလားအဲ့ဒီလိုကျိုးစိုးနေတော့ရှိသေးတယ်ဒီကနေ့ပဲစတိတ်ကောင်စလာအော်ဖစ်ဆိုတဲ့ဆိုင်းဘုတ်ကြီးကိုဖြုတ်ချလိုက်ပါပြီတာဝန်ယူမှုတာဝန်ခံမှုလုံးဝမရှိတော့ပါဘူးအစိုးရဆိုတဲ့စကားလုံးဒါလေးပဲသုံးတော့တယ် RNA ARSA ပဲပေါင်းပြီးတော့သုံးတော့တယ်ဘင်္ဂလီဆိုတာမပါတော့ဘူးဒီပွဲမှာဥဆောင်ဟောပြောခဲ့သူတယောက်ဖြစ်တဲ့အမတ်ဒိန်ကလည်းကိုဖီအန်နန်ရဲ့အစီရင်ခံစာဟာတစ်ဖက်ဆောင်းနေနိုင်တယ်လို့ဆိုပါတယ်အတိုက်အဝန်းတစ်ခုအေးအေးချမ်းချမ်းရှင်တွဲနေထိုင်ဖို့လေအထောက်အကူမပြုဘူးလို့ပြောခဲ့ပါတယ်ငါတို့ရခိုင်မျိုးသားတိုင်းရင်းသားတွေရဲ့လူဘွဲ့စီက ရင်ကြီးတယ်ရှေးပမာကြီးတွေနော်ဒါတို့မသိဘူးရခိုင်ရခိုင်ကဖေးမညို့မေရဲဆိုဖျားလို့ထူတာအဲ့ဒီလိုရခိုင်အခုမင်းတို့လူတက်ကြမှာဒီကလားကိုသွားပြီးတော့ကျေးရန်ကြီးခံရတာကွာလုံးဝလက်ကညာမရှိဘူးအဲ့ဒီအော်ဗီအတန်ရဲ့အစီရင်ခံစာလဲပတ်စံနေအများကြီးကုန်ပြီးလှုပ်ထားတဲ့အစီရင်ခံစာလဲဘယ်မှမရလို့လူအတိုက်ဝိုင်းနှစ်ခု
人家说你那么啊超过没有五六有几六那都赶快的罗比吧。克莱米亚嘛 ,Russia 嘛我带着巴比了。克莱米亚嘛是你的路里啊 ,Russia 的那都没有的那都会带的。别人理解了别人别人的我们带不了别人带我们了。啊别人先把我们表现的。大卫。